crafting and sticking to a schedule is one of the ways for someone to protect their time and energy when preventing burnout. ဒါကဘာကိုပြောချင်တာလဲဆိုလို့ရှိရင်ဗီဒီယိုရဲ့တနေ့တာတွေမှာဘာလုပ်မလဲဗီဒီယိုရဲ့ဒီနေ့စဉ်အချိန်မှာဘာလုပ်မလဲဆိုတော့time table တွေရေးဆွဲထားဖို့လိုတယ်။ဒါဒီ time table တွေမှာတစ်ပတ်စာ time table မျိုးပေါ့နော်။ဒါမျိုးရေးဆွဲထားဖို့လိုတယ်။ပြီးရင်ကိုကဘယ်နှလားလောက်နေရင်တော့ဘယ်လိုတိုးတက်မှုမျိုးလိုချင်လဲဆိုတာတွေကိုတမတ်ကိုကမှတ်သားထားဖို့လိုတယ်။ရေးချထားပြီး note လုပ်ထားဖို့လိုတယ်။ဆိုပြီးဒါဆိုလို့ရှိရင်ဥပမာဒီတပတ်တာအချိန်စရာကိုဆွဲနေမယ်ဆိုပါဆို။ဒါဆိုရင်တပတ်တာအချိန်စရာမှာကိုရပါလုပ်ဖို့ရှိလဲဆိုတာတွေကိုnote down ပေါ့နော်ခြာရေးထားမယ်ပြီးရင်ကိုရဲ့ဒီတရက်တာမှာဆိုရင်လည်းကိုမနဲ့ဘယ်ချိန်ထားရဲထားတဲ့အချိန်ပြီးရင်ဘာတွေဆက်လုပ်မယ်ဆိုတာလေးတွေကိုကိုရဲ့အချိန်လေးတွေကိုတမတ်လေးဒီ time table လေးရေးဆွဲထားမယ်အဲ့ဒီ time table တိုင်းလေးကိုကရေးဆွဲထားတာဖြစ်တဲ့အတွက်ကြောင့်မလို့ကိုကမနဲ့မိုးလင်းလာပြီဆိုတာဘာလုပ်ရမလဲဆိုတာကို time table ကြည့်လိုက်ခြင်းအပြင်ဘာလုပ်ရမလဲဆိုတာသိတဲ့အတွက်ကြောင့်မလို့ကိုမှာဘာလုပ်ရမလဲဆိုတော့လမ်းပြောက်တာတွေအချိန်မလိုအပ်ဘဲနဲ့ကုန်တာတွေမရှိတော့ဘူးပြီးရင်မလိုအပ်တဲ့ကိုရဲ့ခန္ဓာကိုယ် energy ကိုစုပ်ယုပ်စေမယ် waste ဖြစ်စေမယ်အလဟတ်အချိန်ဖြုံးတီးဖြစ်စေမယ်အတွေးမျိုးတွေမတွေးမိတော့ဘူးပေါ့နော်ဆိုတော့ဒါကဗီဒီယိုဒီကိုlifestyle တစ်ခုချင်းပို့ဖြစ်ကိုရဲ့ဒီလိုချင်တဲ့target goal တစ်ခုရောက်ဖို့ကိုရဲ့ဒီ life နဲ့ပတ်သက်ပြီး upgrade လုပ်တဲ့အခါမျိုးတွေမှာဆိုလို့ရှိရင်ဒီ process ကပေါ့နော်ဒီ schedule လေးပေါ့လုပ်ရမယ် process တွေကတစ်ခုဖြစ်ပါတယ်ဆိုတော့ feel ဒီကောင်းမွန်တဲ့ဒီအလေးထား good habit တွေကိုစတင်ပြီးတော့တစ်ချက်ချင်းစီလောက်သွားခြင်းအဖြစ်ဗီဒီယိုရဲ့ရှင်းမှန်းချက် target lifestyle တစ်ခုကိုပြောင်းလဲနိုင်မှာဖြစ်ပါတယ်အားလုံးပဲကိုယ့်ရဲ့ lifestyle changes လုပ်ချင်တဲ့ဆိုလို့ရှိရင်တော့ဒီနိုင်ရမယ်ဒီလမ်းလေးပတ်သက်ပြီးတော့ physics မှာone-on-one coaching အစီအစဉ်နဲ့ရှိပါတယ် join ချင်တဲ့ဆိုရင်တော့ via chat box မှာစာရင်းပေးထားလို့ရပါတယ်ရှင် Thank you. Vivian Lamento.